ကျေးဇူးတော်ရှင်အေဂမဟာပန္တိတာမောဂုတ်ဆရာတော်ဖျားဟောကြားတော်မူသောတစ္ဆာလေးပါးတရားတော်နှင့်ဝိပဿနာလုပ်ငန်းစဉ်ပြန်ပွားရေးအတွက်2019မှာစ၍အမေရိကနိုင်ငံကယ်လီဖိုးနီးယားပြည်နယ်ဖရီမောင့်မြို့ရှိထေရဝါဒကပ္ပယကာရကဖွဲ့သည်ဣတိယမြားကိုအသံပုံမှုကောင်းမွန်ပြင်ဆင်ပြီးMP3တို့ပြောင်း၍ဓမ္မဒါနပြုပါသည် ဧဇူရောရှင်ဧကမဟာပဏိတမောဂုတ်ဆရာတော်ဖျားကြီးအမရပူရာမြို့မင်္ဂလာရိပ်တာဓမ္မယုံကြည်ပေါ်တွင်19ရက်16ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောဖက်ခုနယဟန်ဥပမာပြတေဒအောင်တေနီတရားတော် ได้ยังไม่เลยลูกไม่เลยชื่อเพียงดีกันนาจีก็เพียงนี่ไรไม่ตุ๊กตันตั้วนี่แหละไม่อยากเสียดะจําเมจันด้อเลยสุดาတော့เพียงอารมณ์แกก็มาดิติจักบาดีกันนาจีตั้วอ่ะลั้นเนี่ยอำมันตั้วนี่แหละตะโบก็เพียงตุ๊กตันบาเว้ครับเตียนานนี่ก็ดีลั้นตั้วล่ะครับสายยองเนียงครับสายยองยังตั้วนี่ล่ะ เมื่อเรียนด้วยเนรงก็ดีแล้วมาตั้วได้ยินเนี่ยเว้ยเตียนน่ะยินก็ดีแล้วอ๋อบุญเยอะธรรมะนี่ตะบัวล่ะกันดีแล้วตั้วอ่ะนะบัวล่ะกันแล้วดีแล้วตั้วอ่ะลําเมียมาเปียงอย่าတော့กูล่ะลูกเสร็จเมก็หาไม่อยากหรอกมาดีแล้วนี่ตั้วนี่จะไม่สินเนี่ยธรรมะรู้ขันธ์โกอติเมนทุอายะได้เวจิหยอก ဒီလမ်းကြီးပဲသွားကြတော့မလားလို့ဆရာဘုန်းကြီးကမေးဒီလမ်းမှာတော့ဗာလဲလမ်းဘဝမရှိတော့ဘူးလားလို့ဆိုတာလည်းမေးဖို့လိုလားအဲ့ဒါကြောင့်ဘုန်းကြီးကဓမ္မကြီးကဩဒီလမ်းကြီးသွားခဲ့ရတော့ဖုံနေပြီမှန်ပါဘူးခန္ဓာကိုယ်ကိုဆင်းဆွဲကြွေးသင်္မင်းထိုးအားခန္ဓာကိုယ်ကိုဆင်းဆွဲကြွေးသင်္မင်းထိုးအားဒီလမ်းကဖြင့်တကယ်ကြွေး ကြာလာပြီနော်သို့တော်လည်းဝိဇ္ဇာကဖုံးထားလိုက်တဲ့အခါကျတော့မရဏံပိဒုက္ခသစ္စာဆိုတာကိုလည်းမသိတော့ဒကာဓမ္မတွေကလည်းထိုးအပ်ဖို့အလုပ်ကိုသာတင်ပြုဆိုင်နေကြတယ်ထိုးအပ်ဖို့အလုပ်ဆိုတာဘာပါလိမ့်မလို့ဆိုတော့ဒါနာလေးပြုဗျာဏနိဗ္ဗာန်ရောက်အောင်မပြုတ်တတ်တော့သေမင်းထိုးအပ်တဲ့အလုပ်နဲ့လုပ်တာဒီကလည်းသောက်တည်ပြန်လည်းနိဗ္ဗာန်ရောက်ကြောင်းသီလကိုမဆောက်တည်တတ်ပြန်တော့သေမင်း အဘောဆန်စားကြွေးထိုးအပ်တဲ့အလုပ်ပဲပြန်ကြတယ်။ဒါကြောင့်ဒကာကျွဲ။ဒကာတက်တို့အမှန်တမ်မိုင်လုံးတန်နေတယ်ဆိုတာဖြင့်ပြောဖို့မလိုတော့ပါဘူး။မိုင်လုံးတန်နေတယ်ဆိုတာပြောဖို့လိုသေးလား။ဒီကပြင်းပြင်းကြမပြင်းလို့ရှိရင်ကိုကျိုနေဖို့လို့ဆုံးဖြတ်ချက်ချရပါ။ဒါကြောင့်ဘုန်းကြီးတို့ဒကာဓမ္မတွေ လမ်းကွယ်လိုက်မြောင်လိုက်ပါဒီလမ်းကွယ်မသေးရလားသေးရလားရှိလို့ရှိရင်တကယ်မသေးရလားတော့ရှိပါတယ်ဆိုတာအေကံရှိတကယ်ရှိဖြစ်ပြီးတကယ်လာနေတာဘုန်းကြီးတို့တကယ်ဓမ္မတွေကလမ်းကွယ်ပြတတ်တဲ့ဆရာလည်းမရှာကိုကိုရင်းကလည်းဇုံလုံးကားဖြစ်လို့မသွားတာကိုကျိုးနဲ့တဲ့ဘဝနဲ့ယူပဲခန္ဓာကိုယ်ထိုးအပ်ခဲ့ရတဲ့သေမင်းကိုဆိုတော့ ဘလောက်ပြန်နဲ့နာကျက်တန်ခဲ့တယ်ဆိုတာဖြင့်ပြောဖို့လိုသေးတာ။အဲဒါဘုရားခင်ကိုရမကြီးကလည်းအချိန်ကုန်များစွာရံခေါ်ဘုခွေတတ်ထားတာ။သာဝကံဟိတေတိနာအနုကံပေနအနုကံမဥပဒါယကတံဝောတံမယဣဒ္ဓာနိယုက္ခမူလာနိသုညာကာရာနိဇာထဘိခွေမာပမာရထမာပိစ္ဆဝိပရိသာရိနော အဟုဝဇာယံဝမာကနုသာရဏီဆိုတာပါဠိတော်တွေများနောက်ပိုင်းကဓာရေကြီးပဲဆုံးမှာငါရေတဲ့မင်းတို့ကအမနာမနာတော့လို့တရားပြတဲ့ကိစ္စငါလုပ်ခဲ့တာလေကြားပါပြီကွာသူတရားပဲပြတာပါတယ်တရားလံကိုလည်းသူပြတာပါတယ်မတရားလံလည်း ကိုယ်တော်ကြီးကပြန်တရားလမ်းကိုလည်းပြတယ်ဓမ္မတရားလမ်းကိုလည်းပြတာပါတယ်လို့ငါနှလားနှလုံးပြတာညာဆိုလဲမင်းတို့ကိုသနာတဲ့အတွက်
มะเตยาอุปยะบ่าတော့แม้สุบิ40กว่ากะละปะลุงงาเตยาธรรมนี่นะมะเตยาสิปะได้ลังอะเมียสิปะเกเรมะเตยาสิปะได้ลังอ่ะเบลานโนมินุกะมะติโลเมจาเลยสิญญ์ษาเยทะลังษาเยทะลังสู่ดาดะกะธรรมนี่อุปัตตนาสิอยู่เดลังไปกวยงาอิเจตารมีอะไรษาเยทะอุปัตตนาสิจา มาบมาระธะเมลยอป้อสายมณีไล่จะเนี่ยอุปัทานายชื่อจะบากว่าเมลยอสากายกะเปียวกะตายตะมีสิวายเนี่ยเฉิงเอกุญญีกุมมีติกาละมณีไล่ป่าเนี่ยวิปัทานายชื่อจะบาเอ้อมะเตยาล้ําบาเว้ยเลเซงาวะกัลลัปปะลงมาติกาธรรมะมะเตยาล้ําญาณีดาขะมะรุกะลบ่ชอบีกะละลุบ่งย่อออกบาเลยน้อบ่งย่อออกบาเลยสุเตรุอ้าไม่อยากรู้ต้องน่ะล่ะรู้ ဆိုတော့တကားမဲဖို့ရာခွင့်ရောက်လာတယ်။ဒီလိုသာဆရာကောင်းသမားကောင်းเนี่ยမတွေ့ဘူးရှင်။မှားဘူး။ကျွန်းထွက်သွားလိမ့်နော်။အမတန်ကြောက်ရံမကောင်းဘူးလား။အေးဒါကြောင့်မသေးရလားငါပြတော့မကွာဆိုပြီးဇာတဘိတ်ခွေမာပမတတ္ထဘိတ်ခွေငါရှင်းသားပြီးများလို့ဇာတဥပဒနာရှုကြ။မာပမတတ္ထမေလျောပေါ်စာရေမနေလိုက်ကြနှင်း။ ဥပဒနာရှုကြကွာမဲလျော်ပေါ်စာပြီးမနေလိုက်ပါနဲ့ကွာသိသိချာချာဟုတ်တယ်။ဒါတော့မှလို့ရှင်တယ်ဒကာကျွဲတို့ကလည်းဒကာတက်တို့ကလည်းမကြားကြအောင်ဆောင်ဖို့တော့မသိမှာဘူး။ဒကာတို့ကမကြားကြအောင်ဆောင်ဖို့များသိကြတာ။လူပဲလူတွေဖြစ်နေဖြစ်အချိန်မကုန်ကြပါနဲ့ဆိုတာဖခင်ကြီးကိုယ်တော်ဇာဆိုပြီးကာလ တရားတွေဆရာသမားကမပေးကြပါနဲ့တကယ်ကျွဲပေးခြင်းလေပေးခြင်းလေးကများလုံးလို့မပေးကြပါနဲ့တော့ဆိုတာကိုတောင်းပါပါတယ်ဝိပဿနာရှုတယ်လို့လုပ်ပါတဲ့မလုပ်တော့အကာလီကောဆိုတဲ့အခါမင်းအကျိုးပေးတာလာလိမ့်မယ်နော်ဝိပဿနာမရှုရင်ဘာလာလိမ့်မယ်ထင်တော့အကာလီကောဆိုတာလာပါလိမ့်မယ်ဩဘုန်းကြီးတို့တရားသမားတွေဝိပဿနာမရှုလို့ရှိရင်ဖြင့် อกาลิโกဆိုတဲ့အခါမင်းအကျိုးပေးတာလာကြောက်မယ်။ဒီอกาลิโกလာလို့အခါမင်းအကျိုးပေးလာတော့မှကိုဂျူနေဖို့ဆရာသမားလည်းဟောဆရာလား။ကိုယ်တဏှာခိုင်းတာနဲ့ဖြင့်ကျွန်းသေးသေးပြီးသဘောပေါ်ရလန်တော့ဖြင့်ငါမလွဲတော့ဘူးဖြစ်ပြီးမြေကြီးမကြနိုင်လေ။ဒါကြောင့်ဘုရားသခင်ကိုရမျက်ကြီးဒီဘုန်းကြီးတို့တရားဓမ္မတို့အာ ဘိက္ခုငါဤစေတသမီးများတို့ဇာယတဥပဒနာရှုကြကွာကဲတကားကျွန်မှောက်မှန်ပါဗျာမာပမာတ္တသာယေသမီးစီးပွားရေးကြောင့်စာရေးတော်ရင်နေကြောင့်မင်းတို့ဥပဒနာလို့မေ့မနေကြနဲ့မှန်ပါဗျာပစ္စာသေးအောင်ဆောင်လျောက်တဲ့ခါကာလကြမှာသေတော့မယ်ဆိုတော့အဂါရီပေါ်လာတော့မှာနော်မှန်ပါဗျာ ตายะตะเมียชีพวายเนี่ยเชิงกุมมีตาวุตะมีผู้สุบมีผู้ล้องเนี่ยจะละดิกิจสารนี่ไม่ปี้ไม่ปะจานเนี่ยอุปัทธนาไม่ชุบปิดจักผู้ဆိုလို့ရှင်เมเตยัญญังซ้องเลี้ยงเสร็จแต่กิจสารนี้ก็ขันธ์ 5 သူများမပြောနိုင်မင်းနဲ့ကိုသွားရမယ်လန်ခီမြင်နေဦးမယ်မြင်ပါဘူးမြင်ပါဘူးငရဲသွားမှာပုဂ္ဂိုလ်ပြင်ငရဲမိလျံနေငရဲဒိန်နေငရဲမိတော့ကြည့်တယ်ငရဲဦးတွေပေါ်ပေါ်စူနေတာကိုတယောက်ထဲမြင်ရမှန်ပါဘူးဒီချိန်တကားသေးဒီဘဝဝိညာဉ်ချုပ်ပလားမချုပ်သေးဘူးနော်အဲအာကာလီကောလာ၏မှန်ပါဘူးတာယတမေရေရှိဝါရေကြောင့်ဒဂါရမရေတာယတမေရေရှိဝါရေဆိုတဲ့ လောဘဇောခုနှစ်ချင်းတို့ကြောင့်ဒောဇောခုနှစ်ချင်းတို့ကြောင့်မောဇောခုနှစ်ချင်းတို့ကြောင့်ပထမဇောကခုနှစ်ရဲ့ခုနှစ်လားခုနှစ်ရဲ့အတွင်းအဂါလီကိုအကျိုးပေးမကွာ။မင်းမသေးခင်သိရငါပြမကွာ။ဆိုပြီးဒီကရကကြွေ။တာယတမေရှိဝါရေလိုက်နေတဲ့ပုဂ္ဂိုလ်များမှာအဂါလီကဆိုတဲ့အခါမင်းအကျိုးပေးဖို့ကုပါဦးလို့ပြတယ်ဗျာ။ပြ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 ဒီကရမ။ ငရဲသောမှာပုဂ္ဂိုလ်ပင်ငရဲမိလျံငရဲမိတော့ခွင့်နဲ့ကြည့်တယ်မမြင်ရဘူး။သူများလည်းမပြောနိုင်ဘူးနော်။
ဒီသာရသမီးဇိဝရနဲ့ချိန်ကုန်နေတဲ့ပုဂ္ဂိုလ်သားလေးမြင်ရဘူး။အင်းသူများအကျိုးပေးတယ်လားမိမိအကျိုးပေးတယ်လား။အော်ဒါပဲနဲ့ကြောင့်ဒီအကျိုးပေးကြီးပေးပါလိမ့်မလို့မေးတော့ဇာယတဘေကွေမာပမာဒတာဘေကွေငါဤခြေသားလေးများတို့ဇာယတဥပဒနာရှိကြမာပမာဒတာမေးလျော့ပေါ်စာမနေပါနဲ့ဆိုတာကိုခင်ဗျားတို့ကမေ့နေလို့အကာလိကအကျိုးပေးချိုက်။အကာလိကအကျိုးပေးချိုက်တယ်ဒီကရမရမြင်ရပြီ။ ကြကြပါရင်မြင်ရပါလိမ့်မယ်။မြင်ရင်ရမိလျံနဲ့မြင်ရဘူးလား။မြင်ရပါဘူး။အဲ့ဒီအချိန်ကြလာတော့ဩချက်လာသသသားကလည်းကူးကြီးဖို့မရဘူး။ရှာသားတဲ့ရွှေရင်ငွေတွေကြောက်တာမမများတွေကလည်းကူးကြီးအထောက်ပါမရ။အနာကလူငမာပြုတ်တွေကလည်းသူတို့ကမမြင်ရတော့သူတို့ကမကြောက်ကိုယ်သာရင်ဒုက္ခရောက်။ဩဥပါမအကာလီကောခံရင်ကျိုးပေးပြီ။ ဒါကြပါလေ။ဟုတ်ပါဘူး။ဩခင်ဗျားတို့ကဘုရားရှိခိုးနေကြအာကာလီကိုအိပ္ပတိကိုဩပန္နေကိုနဲ့ခင်ဗျားတို့ဘုရားရှိခိုးနေတဲ့အာကာလီကိုလာပါဘောလား။မှန်ပါဗျာ။ခင်ဗျားတို့ဘုရားရှိခိုးတဲ့အာကာလီကိုတော့ဘုန်းကြီးများကရှင်းတ်ပါရဲ့။သာယသမေးဇိဝရေလုံးနေတဲ့အာကာလီကိုတော့မသိကြဘူး။မှန်ပါဗျာ။ဘုရားရှိခိုးနေတဲ့အာကာလီကိုတော့ဘုန်းကြီးများကတိုက်တွန်းပေးပါတယ်ဗုဒ္ဓနုတ္တိအလုံးမို့ ကောင်းပါလေလို့ပဲတိုက်တွန်းတယ်ထို့သောသာယသမီးဇိဝရေးကြီးမှာတော့အက္ခရီတော်အာမရင်ကျိုးပေးတယ်မယ်လို့မသိဘူးမသိပါဘူးဗျာရှောင်းလျာကိုမသိခင်ဗျားတို့ကဟမ်ရှောင်းလျာကိုလည်းမမိလိုက်တော့ဘုန်းကြီးတို့ဒကာရမတွေတခါတည်းမိမိလူမာကောင်းပေါ်မှာကိုယ်တော့ဒကာကြီးမိတွေဟိုဘက်တွေပဲစီးကြတယ်မှန်ပါဗျာကိုကျိုးနေတာသူ့ဟာသူမြင်မလို့ဗျာဩသာယသမီးဇိဝရေးတော့ဖြင့် သာရည်ဒုက္ခရောက်ပါတော့လားဒါကသေမသိဒကာမသေးခင်သိကြပါသေခင်သိကြပါဒါကြောင့်ဘုန်းကြီးတို့ဒကာရမတွေဒါပါပါလိမ့်မလို့ဆိုတော့ဩသာရည်သမီးဇိဝရေးလက်ခဲ့တယ်ဇောရည်ကြောင့်အာကာလီကောဖြင့်လာဖို့လို့ဆုံးဖြတ်ချက်ချတယ်တကယ်တော့ကြောက်စရာကောင်းပါဘုန်းကြီးတို့ဒကာရမတွေအခုပြုံးတော့မဲ့ရမှာမြင်လို့ ပြုံးပေတဲ့နဲ့သေးသေးချင်းလုံးလို့ဒီနေ့ပြုံးပေတဲ့ဝတ္ထုကိုလည်းထုတ်မလို့ဒကာဓမ္မတွေရှင်းပိုင်းကနေပြီးဇာတာလို့ကိုဝါဥပဒနာရှုရလို့ကိုမလုပ်ခဲနေလို့အက္ခာလိကဆိုတဲ့ခொနည်းခொနလားခொနနေတွင်းအကျိုးပေးပုံတွေကိုပြလိုက်တာပါမှန်ပါဗျာ။ကာယငယ်သိတာဘုံကောင်းမှဖြင့်တောင်ကြီးတွေ၆ကြီးတွေဈာကြီးတွေဒကာသက်မြင်ရတယ်မြင်ပါဗျာ။ကိုပြေးတာပြမယ်ဆိုတော့မသိရပါဘူး။မသိရပါဘူး။ အင်းဒါပါပါလိမ့်မလို့မေးတဲ့ခါကျတော့ဘယ်နဲ့ဖြေကြပါ့မလဲအာကာလီကောခါလင်းလေးတာမေးပါဘူးဒီဘဝလောက်ကြရေဒီဘဝရမကိုအကျိုးပေးကိုသိနေရမှန်ပါဗျာတခါကျွဲရှောင်းထိုင်တွေ့ရှောင်းရှားနိုင်တွေ့ရှားဆိုတာလျှော်စင်းတော့မှန်ပါဗျာရှောင်းလိုက်ရှားလိုက်ဆိုတာမှလျှော်စင်းမဟုတ်တာမှန်ပါဗျာတပည့်ရဲ့ရှောင်းနိုင်တွေ့ရှောင်းပြီးဖြတ်ရှားနိုင်တွေ့ရှားပြီးဖြတ်ဆိုတော့ချွင်းချက်ရှိသေးတယ် ချွင်းချက်မရှိဘူးလားရှိပါဘူးအဲ့ဒါကြောင့်ခွင်းတို့ဒကာဓမ္မတွေမျိုးသုံးကိုရှောင်ပါလို့ပြောလိုက်ပါတယ်မျိုးသုံးဆိုတာဆရာဘုန်းကြီးကတော့ဟောရှာတယ်တပည့်တော်များတွေကလည်းသတိလေးတော့မလဲရအောင်ထားပါတယ်ဆိုတော့ဥမကြိုက်ပါဘူးခွင်းကြီးကမှန်ပါဗျာဒကာပြတ်မကြိုက်ဘူးဗျာမှန်ပါဗျာဘာဖြစ်လို့မကြိုက်ကြုံလို့ခွင်းတို့ဒကာဓမ္မတွေအမဲထုတ်တဲ့ခါကျတော့ဒါမင်းကမင်းပယ်သွားမယ်လို့ကိုဒီသမင
ဘာမှထမ်းရဘိုးရတာမဟုတ်ဘဲနဲ့သူစိတ်အပြည့်ကြီးပြည့်ပြီးတဲ့ကာလငါပြန်ကိုကျိုးပြန်စရရင်နေဘောရေးသားကြောင့်မရကြောင့်ခံခဲ့တာဒီကာလတော့ပြန်ကိုယ်သူသေးခြင်းဆိုတော့ပြန်သေးခြင်းဆိုလန့်ွားရဟာဆိုပြီးဒီကာလစိတ်ပြည့်ပြီးတော့စိတ်ကြီးကျင်းကြပြီးတော့ဇောကျွေးတွေပြန်လာဘာကြောက်เสียကောင်းနေတယ်ဒီကာလတော့မှရှင်းညာရှင်းပါဘူးအဲအခုတော့ပြန်ဘာလို့လုံးကြီး ਨੇ ကာလင်္ဂလောင်းတန်းနဲ့ကာကြွေကြွားကြွားကြနဲ့ဟောဒီကနေ့ဇောကျွေးပြန်မဲ့ကိစ္စကြီးကအဂါရီကောကလာမလာတော့မယ်ဆိုတာမသေးကြလားသိပါပါဘုရားအင်းဒါပြန်ဒကာတိတူပါအောင်တို့ဇာယထဥပဒနာရှိကြဗျာမှန်ပါပါဘုရားငါပမာရထသာယသမီးရှိဖို့ရရေရွာရေကြောင့်မွေးမနေပါနဲ့မှန်ပါပါဘုရားအများတို့ကလည်းအမနာရှုပ်တယ်လူကြီးလူကောင်းတွေဆိုတော့ ဟောရကရရေးပြဟောရကရောရေးပြဟောရကမကင်းတရားပြဒီမကင်းနေတဲ့နေရာဆိုတာကကြောမှတ်လိုက်စမ်းမှန်ပါပါဘုရားမကင်းတာတဏှာမှန်ပါပါဟုတ်လားမှန်ပါပါမကင်းတာဘာပါလဲမှန်ပါပါဘုရားအင်းတဏှာပါတဏှာပြည့်စရာမှန်ပါပါဥပါဒနာပြည့်စရာအဲကာမဘဝလာတာကာမဘဝပြည့်စရာခေါင်းငါမြင်ရတဲ့နေရာတွေမှာငရဲစားသည်မှန်ပါပါအလိစ္ဆန်စားသည်ဒိဋ္ဌစားသည်မလားဘူးမှန်ပါပါ အဲ့ဒါဥပါဝန်တို့ကလည်းခင်ဗျားတို့မကင်းတရားတော်ရှုပ်ပြန်ပြီမှန်ပါပါမရှုပ်ဘူးလားရှုပ်ပါပါဒီလျှောက်မကင်းတရားတွေကိုလည်းသိပါဗလားမှန်ပါပါသိပါဗာပါလိမ့်မယ်တဏ္ဍာမကင်းမှုဆိုတာတဏ္ဍာကကြီးနေတယ်ပြောတာတဏ္ဍာပြည့်စရာဥပါဒနာပြည့်စရာကာမဘဝပြည့်စရာဇာတိကမကင်းတရားကြောင့်ဖြစ်တဲ့ဇာတိဘုန်းကြီးကသူ့တည်းရောက်လို့ငါတို့မဟုတ်နဲ့ ဟောရမယ်ရောမြို့သုံးကတော့တဲရည်ရနဲ့တကယ်ကြိုးကတကားလည်းတတ်ပါပြီနဲ့ဒီကတော့ဘုရားဆရာဘုန်းကြီးတရားမကျိုးစားမိဘူးဗျာဘာကြောင့်မကင်းတရားရှိလာဘူးမလွဲလာတာဘူးအဲကိုယ်ပဲကြဖို့ကိုယ်စင်ကြဲတယ်မှန်ပါဗျာကိုယ်ပဲကြဖို့ပါလို့နေတော့ဒီစင်ကြဲဒီကားဆိုရင်ကျွန်တော်လည်းပဲကျိုးပန်းတတ်ပါတော့ဆိုတော့စင်ကြဲနဲ့ဘာထူးသေးဘူးဒါရီနဲ့ဖုံးတာဖိကာနဲ့ ဘုန်းကြီးတို့ဒကာရမတွေမနေလိုက်ပါနဲ့ဆိုတော့ဖះကြီးငုံများစွာမှာလို့ဒကာရဲဆရာရင်းနေမို့လားအမှန်ကန်သတိပေးနေတယ်လို့ဆုံးဖြတ်တယ်ချက်ကြပါမှန်ပါဗျာတွေ့ရကျုံရမယ်လမ်းကြီးကအက္ခရိကောင်းတော့မှန်ပါဗျာတရားသမီးစေဝါရေမကင်းတရားတွေကြောင့်ဘာတွေလာကြမှာလဲခင်ဗျာအခါနဲ့ကျုံပြီခါများတဲ့နေလာဒကာနိကကိုသွားရမယ်လမ်းကြီးမြင်ရဗလားမြင်ရပါဗျာအဲ့ဒီအချိန်ကြတော့ ကတိလူမအောင်ရဲ့ကောင်းကောမြေကြီးကိုပဲဖွေးရစည်းကြပါပါဘုရားဟာပါကြောင့်စည်းကြပါလိမ့်မယ်ဆိုတော့ဘေးကလူမဆောင်တွေကဒကာဓမ္မတွေမှတ်လိုက်စမ်းဩဝေဒနာပြင်းရှာလွန်လို့လို့ခင်ဗျားတွေကအုံးမိဝေဒနာပြင်းလို့မဟုတ်ဘူးသွားရလမ်းခေကြီးကိုကျိုးနေဖို့ဆိုပြီးမြေကြီးကြတာပါပါဘုရားဝေဒနာကမဝေဒနာကြောင့်လားဒကာဓမ္မတွေသွားရလမ်းခေကို မသွားကြမင်းနဲ့သွားရအောင်မင်းငါဇာယတအလုပ်ဆိုတဲ့ဥပဒနာအလုပ်မလုပ်ခဲ့တဲ့အတွက်ကိုယ်ယွန်းနေခဲ့ပြီဆိုပြီးဒီကလာမေးကြတာဝေဒနာနဲ့ဘာမှမဆိုင်ဘူးမှန်ပါပါဘုရားတခါကြချွေးတွေထွက်လာတာလဲဘယ်မှမထမ်းရပဲနဲ့ဘယ်လို့မှမလုပ်ရပဲနဲ့ဥပအောင်ချွေးတွေထွက်လာတာမြန်အနေရမကောင်းမှန်ပါပါဘုရားထွက်လာမှာပဲတဲ့သူသောကညင်းနေရ သာဗေဒမမနောဝိညာဏဓာတုရာဆိုတဲ့တိုင်းမနောအလုံးစုံသောဖွင့်ရကံကမ္မနမိတ်ဂရိနမိတ်ဆိုတဲ့သဗ္ဗေဓမ္မတွေကိုကိုယ်မနောဝိညာဉ်တွေကမြင်နေပါမြင်သေးဘူးမြင်ပါဗျာမြင်တော့တခါကျွယ်လူမှန်ဇောကျွပြန်တယ်ဆိုတဲ့ရေးမိဗျာမြင်နေပါဗျာသေကဏီသောဗျာမှန်ပါဗျာသေကဏီသောအကောင်းမြင်လို့တော့ချွေးတန်တာလားအထိုးမြင်လို့ချွေးတန်တာလားသတိထားစမ်းမှန်ပါဗျာဩော်ဒါပြန်သေကဏီမှာလဲသူ့ဆရာဘုန
ဘုန်းတော်ဘုန်းထွက်ကြတာပဲမှန်ပါဗျာလုံပါမှန်ပါဗျာအမှန်တရားကြောက်စရာမကောင်းဘူးနော်အဲ့ဒါကြောင့်ကတဲ့လုံးဘုန်းလာပြီဒီကနေ့မှပေါ်ရတာဒါကြောင့်ဇာရနာလုံးမလုပ်ခဲ့တဲ့ဖြစ်ထွေပဲဘယ်လိုဆိုကြပါလဲဆရာကြောက်ကတဲ့တို့ဘာအောင်လို့အရင်ကပြောနေတယ်နော်မှန်ပါဗျာသူများကြွားလို့မကြွားကြမှာ ਨੇ သူများလောကီအလုပ်တွေသိမ်းမုန်းပြရချမ်းသာလို့ကိုမချမ်းသာကြမှာနဲ့သူတို့ချမ်းသာတာဒီကားလို့ချင်းအမြင်ချမ်းသာတာဖြစ်ပါတယ်ဒကာရမတို့တေဂန်ဒီရှက်ွယ်ကျွန်းနေနဲ့အပေသွားရမယ်ဆင်းရဲလို့ကိုလုံနေတယ်ဆိုလို့ရှိရင်မလွဲပါဘူးဒါကြောင့်ဒကာကျော်တို့တယ်ကြည့်ပြီဒကာတေရတို့ကြည့်ပြီဝါမလည်းကြည့်ကုန်ကြပြီဗျာဇာရနာလောကူလားအာကိုပါရောဝိပဿနာရှုတဲ့လောကူလားအာကိုပါရော ไกลจะบ้ากูมั้ยมันบ่ซื้อไว้เนี่ยกองมันก็ถอนเงินได้แล้วครับมาช่องมาเนี่ยดิแม้ว่าซื้อไว้สระอลกาบ่อลกาบ่รู้ว่ามั้ยอลกามาอลกาบ้ามาต้องไม่จอกเลยไอ้นี่ล่ะบ้ามาต้องไม่จอกเดี๋ยวสาเอ้เดี๋ยวเดี๋ยวเปล่านี่แหละสระเดี๋ยวเค้าเนี่ยเมียอะไรจุบเปลี่ยนดีปวยวนตาเลยตัววนตาก็ไปซ้อมว่าจาเลยเพชรชิงมา ตัวลูกก็ล่ะครับตัววันตาล่ะก็ตัวตอดบันดีก็วันตาล่ะอ๋อครับเนี่ยดิโลว่าซาบีจัญญามามาเนี่ยล่ะก็กิเลสตาต้อถะเนี่ยโลวันตาล่ะเปล่าตะบอดเนี่ยกิเลสตาต้อถะวันตาเนี่ยเนาะอ๋ออยู่คงดีเหมี่ยวเปลี่ยนมีเบลุไม่จําอยู่ไม่จําเนี่ยดิกระกะจินๆเนี่ยแล้วเป็นกลับไปเนี่ยดีนี่ก็ไม่เอาพูล่ะครับเออก็จอก ဒဂရမတို့သုံးသက်ဘုံပါအန္တဘုဒ္ဓဇင်ဥမ္မတကဘုဒ္ဓဇင်ဆိုတာယူတဲ့ဘုဒ္ဓဇင်ကန့်တဲ့ဘုဒ္ဓဇင်ကွာယုံနာဖြစ်ပြမမြင်သေးရင်အယူနဲ့ကံမပြောင်းသေးဘူးကွာဆိုတာများရဲ့ဆက်ဆက်ပဲယူကြည့်လိုက်ပါတော့မှန်ပါဗျာဒါကြေးမတိုးနဲ့တော့နော်မှန်ပါဗျာအယူနဲ့မတိုးနဲ့တော့ဘုရားအောင်တို့တိုးဖို့လိုသေးလားတိုးပါဘူးမလို့တိုးရင်သေကန်ကြီးမှာချက်ခွဲလိုက်မယ်မှန်ပါဗျာဘယ်သူ
ดุฏิมาดุฏิปุถะละแม่ลุปะทังบาลีดอมะลาดุฏิมาดุฏิปุถะละแม่ลุไม่สุดาดะกะระมะรู้แม่นมโยชื่อเนี่ยกะดิสายะถะแม่ก็တော့ဖြင့်พะย่ะวะรู้ได้สายะถะชื่อแม่ก็တော့ဖြင့်ดุฏิกะนี่ดุฏิปุดุฏิชื่อย่องนี่ได้ปุคคุจะละนิพพานปุดุฏิย่องนี่ได้ลุเปียย่องนี่ได้ปุคคุจะละเวปุบาลี အာသုဝတိရောက်နေတဲ့လူပြေရောက်နေတဲ့ပုဂ္ဂိုလ်ကြတော့ဘယ်ပုဂ္ဂိုလ်ပါလဲနိဗ္ဗာန်ပို့လိုက်ပါတယ်ဆိုတော့အော်တို့ဘာဖြစ်မဲ့မှာတပါးကိုးစားရအားသားစရာမရှိပါလားရှုပွားတဲ့မဲ့သေးတာလင်တို့ဤကိုးစားရအစ်အားသားရအစ်ဖြစ်ပါကတော့ကလားဆိုတာကိုတစ်ဖြစ်ချက်ယနေ့မှတ်သိတယ်သဘောကျဒါပြန်ကဓမ္မတို့ဘာမှမခီသေးပြီးမှသိရကလားမသိခင်ကသိရလား ပြောင်းလို့ရသေးတယ်ဆိုတာမှတ်လိုက်ပြောင်းလို့ရနိုင်ပါသေးတယ်ဝိပဿနာရှုတဲ့အလုပ်သာလုပ်မယ်ဆိုရင်ဒကာရမတို့ပြောင်းလို့ပြင်လို့ဧကန်ရတကယ်ရတာဆုံးဖြတ်ချက်ရှင်းမလားရှင်းပါဗျာခိုင်းတာဖြင့်ဒကာရမတို့ဒီကားလို့ဆိုလို့ရှိရင်ဒီနေ့ဆရာဘုန်းကြီးဒီအရေးကြီးပါသင်မှာပါလိမ့်မလဲမေးတဲ့ခါကျတော့သေနည်းသင်မလို့မှန်ပါဗျာဘာသင်မှာသေနည်းသင်မလို့သေနည်းသင်မလို့ဆိုတော့အိုးတပည့်
เทวีนามสุเมนทุกข์ทิศาจิโลเมษิเตชุซังกว่าเฮ้ยนานี่พี่ค้านน่ะบาละชุพี่กะเวรณาไนซะเวรณาไนซะเวรณาที่ผิดๆดาเวสรุปพี่กะเวรณากะผิดๆชุดากะไม่ผิดเนี่ยคนน่ะเล่นต้องพี่กะเวรณาฤาษีดูนี่บาละโตตะงิงๆเนี่ยเนี่ยละดิกุมเปี่ยวพี่กะละ ลุญญาณเนี่ยมาผิดเป็ดแม่ผิดเป็ดแม่ดาลิก็ก่อนตะบะจ๊ะดาลิก็พอไปดึกาละนี่တော့อะยังน้องก็ดูเวรณาชื่อตู้บาละเพียงนอกตู่ไม่สู้ป่าวเพียงสรว่าเวรณาเนี่ยงานเนี่ยย้อนนี่ลูกเพ็ดเย็นนี่บาละย้อนนี่บาเอเวรณาอัตตะโตสมนุปกติโซเรแต่เวรณาเวรณาดี เวรณาเวรณากูอัตตะโตงาผู้ด้วยตมนุปกติชื่องามาผิดอะไรจริงงามาผิดอะไรจริงสรเวรณาเนี่ยงาเนี่ยย้อนบาเนี่ยบาย้อนนี่เวรณาเนี่ยงาเนี่ยย้อไปดึกาละนี่တော့มีเนี่ยอย่างหลุผิดไปดึกาละนี่တော့ตุ้มมาบาได้ดิขึ้นนี่ตรงสรุษิอุเสราได้ดิขึ้นเลยๆอุเสราได้ดิขึ้นเวรณาเนี่ยงาเนี่ยย้อนนี่တော့บาได้ดิขึ้นบา อุเสราได้ดิขึ้นเด้ดิเวรณาเปี่ยวมางาเปี่ยวมาเว้ยเวรณาเนี่ยงาเนี่ยเวรณาเปี่ยวงาเปี่ยวกระเด้เวรณาเจ้างาแค่นี่ล่ะเว้ยสรุปเวรณาเนี่ยงาเนี่ยย่อรู้เวรณาเปี่ยวมางาเปี่ยวมาเว้ยเวรณาเนี่ยงาเนี่ยอุเสราผิดเปลี่ยนนี่ณะลงโกตรีท้าบาณะลงโกตรีท้าจักบาดะกะธรรมรู้ดิกิสสะก็ตื้อยาจုံยาชုံยาไม่กิสสะผิดบาเด้ นั่นดิเวรณาจังแค่ดาเว้ยลูกสรว่าเวรณาเนี่ยงานเนี่ยบาขึ้นนี่เอ้ยก็อุเสราได้ขึ้นดิเวรณาเปี่ยวมางาเปี่ยวมาเว้ยลูกสรเนาะอุเสราได้ขึ้นเว้ยตะบะจ๊ะเอ้ยเวรณาอัตตะตอสมนุปกติโซเรใต้ไผ่กุณาเด้มาเวรณาเนี่ยงานเนี่ยย้อนดิพี่เราก็แค่ดาเว้ยเปียดิเวรณาชื่อก็โตดิเปียน่องไม่ทุบผู้เปีย โจรเนี่ยบาปีติกาละท้าเลยเว้ยเปียเสียนไล่ตาแล้วลงไปเปียตะบี้ก็เลยตะบี้ก็เลยดิเวรณาเนี่ยไปแค่ตอดาเว้ยสรุปเวรณาเนี่ยตะบี้อยู่เนี่ยย้อนไม่ย้อนพุล่ะตะเตกานี้มาดกาธรรมะเวรณาเนี่ยงานเนี่ยย้อนนี่ลงขึ้นเนี่ยอุเสราได้ขึ้นเนี่ยเตมาซวยอยู่ดีได้เว้ยชินๆเลยๆนี่เปียวนี่บาเลยสรุปแล้วบ่ป่าจักดีดันไผ่กุณาเลยพญาเนี่ยไม่ด้วยกันเวรณาเนี่ยบาเนี่ยย้อนนี่ เวรณาก็เวรณาก็นันเตียนาละนาฤทธิ์ก็ได้ดีกะดีกะเลยเชิญตั้วไปดีกะละย้อนนี่ไล่ดอกเวรณาอัตตะตอสมนุปัตติดีเวรณาเนี่ยงานเนี่ยย้อนไม่ย้อนพุล่ะเอ้อน่าจะได้ปัญญาได้ไก่จะได้แค่จะได้จุเปลี่ยนดีเวรณาเปลี่ยนดีเวรณาจุตะมาเวรณาทําไมอัมมะดิเวรณาก็จุขึ้นดิบาได้ที่บาล่ะ อุเสราได้ขึ้นในกาลนั้นโตตะกาติตุตรีท้าบาดิเตียจาแล้วจาได้บาเด้ตินี้โกรอตะกาธรรมะรู้เบลูจ่อดิปกโกอเปยยกบาเด้เบลูจ่อเอ็นตัตตะบันตะกาจีตั้วเลยโซเรอุตสาโกพระคุณาดิตะกาการจ่อมอนาการจ่อตีตั้วลูตะกาจวยดิเดชิกว่าบ่มีชิ้นเปียบาเด้ไกลดาเนี่ยตะกาธรรมะ พญามรากินโนมาดาไผ่กุณาเลิกดิเวรณาดิชื่อดาโตบาเสียนอกโตไม่สุบบาวุฒิพี่ดอกเพียงอมรังแค่นี่บาบีสุรงก็บาได้ดิเพียงเอ้เวรณาเนี่ยงานเนี่ยย้อนไม่ยอมล่ะดิเวรณาเปี่ยวมางาเปี่ยวมาเว้ยบาได้ดิบาดิเวรณางางาเว้ยสรุปอุเสราได้ดิเว้ยตะบะจ๊ะ เวรณาอัตตะโตสมนุปกติโซเรแต่อุเสราได้ดิบาเว้ยเอ้อนี่มาลุมมารีมาดกาธรรมะเวรณาเนี่ยงานเนี่ยย้อนเวรณาเปี่ยวมางาเปี่ยวมาลูกก็ไม่ทิ้งจักดิเวรณาจุ่มในเส้นนี่ล่ะเว้ยเวรณาดิเวรณาช่อต้อมมาจุ่มช้ำน่ะมาเวรณาเนี่ยงานเนี่ยตะแท้ๆเพิ่นไม่ผิดพุล่ะครับเพียง เวรณาอัตตะโตสมนุปกติโซเรตะบอก็ไม่อยากพูดเอ้ยเวรณาเนี่ยงาเวรณาเนี่ยคนน่ะดิฐิเนี่ยไม่ย่อเว้นเนี่ยมิจฉาดิฐิเนี่ยไม่ย่อเว้นเนี่ยเวรณาเนี่ยตมาดิฐิเนี่ยช่วยไปเลยครับเป็นนี้ตันน่ะโหเนี่ยเวรณาเนี่ยกูคนน่ะ
ဆိုတဲ့ဥစ္စေရာဒိဋ္ဌိဆိုတဲ့မိစ္ဆာဒိဋ္ဌိနဲ့တွဲနေတပည့်တော်ဝေဒနာရှိတာတို့ပါပဲဗျာနောက်မထုတ်ပါဘူးဆိုတော့တပည့်တော်နဲ့ဝေဒနာနဲ့ကလုံးနေဘူးလားအဲလုံးနေတာတကယ်ကြွေဗာဒိဋ္ဌိဖြစ်နေပါလေဟဲ့ဝေဒနာနဲ့ဥစ္စေရာဒိဋ္ဌိနဲ့တွဲတာကိုယနေ့ရှင်းရှင်းလင်းလင်းပဲပြောလိုက်ပါလေဝေဒနာနဲ့သမာဓိဒိဋ္ဌိနဲ့တွဲချင်ဝေဒနာနဲ့သမာဓိဒိဋ္ဌိနဲ့တွဲလိုက်ပါဆိုတာကိုတရားဓမ္မတွေသတိပေးလိုက်ဝေဒနာဆိုတာကခန္ဓာသမာဓိဋ္ဌိကပညာဝေဒနာကဝေဒနာခန္ဓာသမာဓိဋ္ဌိဆိုတဲ့မဂ်ကဉ္စီကားလက်ဖြင့်သူကသင်္ခါရခန္ဓာမယောစီနဲ့မယောစီနဲ့မယောစီနဲ့ကဓမ္မတို့ဝေဒနာကဘာခန္ဓာလဲဝေဒနာခန္ဓာအဲပညာကသင်္ခါရခန္ဓာအဲ့တော့ခန္ဓာချက်မယောစီသဘောကျပါတယ်မယောစီနဲ့အဲအရှုခံနဲ့ရှုညာမယောစီနဲ့မြန်မာလူပြောလိုက်တော့မြန်မာလူပြောလိုက်တော့အရှုခံတရားနဲ့ရှုညာတရားမယောစီနဲ့ရှင်းမလားအရှုခံတရားနဲ့မယောစီနဲ့ဆိုတော့ဩဝေနာကဖြစ်ပြီးဖြစ်တဲ့အိဋ္ဌာရှုညာနေကားလို့ဆိုလို့ရှိရင်ရှုတဲ့ညာကတော့ဖြင့်နိဗ္ဗာန်မဂ္ဂတိတိမဲ့ကောဆိုတော့ကြောင့်မဲ့ခါဝေနာကအိဋ္ဌာရှုညာကရောနေဘာမှလာဝေဒနာရည်ဟူသောတရားနဲ့မိစ္ဆာရည်ဟိနဲ့ရောနေတာဒီဝေဒနာကနှိမ့်သက်တာပဲသဘောကျဒီဝေဒနာရောမှငါရောမှပဲငါချမ်းသာမှာပဲဆိုတော့ဝေဒနာနဲ့ငါနဲ့ကလုံးနေအခုတော့ဝေဒနာနဲ့သမာဓိရည်နဲ့ဆွဲချတာဝေဒနာကဖြစ်ပြသမာဓိရည်ကမဲ့ဆိုတော့ဒါကြသိကွဲမတော့ကွဲပါဘူးအဲ့ဒီကဲဆိုကွဲသားတော့ခန္ဓာကိုယ်ရှုပြီးဒီကလားဒကာဓမ္မတွေနာကြရကျင်းကြရကြိုက်ကြခဲကြသေးသေဝေယဝေနာပေါ်တိုင်းပေါ်တိုင်းဖြစ်ပြနေသမာဓိရှိမဲ့နဲ့တွဲပေးပါအဲ့ဒါဘုန်းကြီးကဟောတယ်လို့မယူလိုက်ပါနဲ့နော်ဒီပုဂ္ဂိုလ်လေးကငကောကပုထုရှင်ပါဖက်ကုဏဆိုတဲ့ယန္တိငကောကဘာပါလိမ့်ပုထုရှင်နော်အဲ့ဒီဘုရားခင်ကိုရမေကြီးကဒါရှုကွာဒါရှုကွာဒါရှုကွာဝေနာနဲ့ငါနဲ့မြေငါဆိုတဲ့မိစ္ဆာဒိဋ္ဌိနဲ့မယောစီနဲ့ဝေဒနာဆိုတာနဲ့သမာဓိဒိဋ္ဌိကတွဲပေးกว่าအရင်တော့ဝေဒနာနဲ့မိစ္ဆာဒိဋ္ဌိဆိုတဲ့ဥစ္စေရာဒိဋ္ဌိနဲ့တွဲနေပြီအဲအခုချိန်ဘုရားသခင်ကိုယ်တော်ဝေဒနာနဲ့သမာဓိဒိဋ္ဌိနဲ့ကတွဲกว่าဝေဒနာကဖြစ်ပြသမာဓိဒိဋ္ဌိကဝေဒနာကဖြစ်ပြသမာဓိဒိဋ္ဌိကအဲ့လိုရှုလိုက်တဲ့အခါကျတော့ဒကာဓမ္မတို့ပထမရှိဥစ္စာဥပဒနာမဲ့ဖြစ်ပြီးဒီကာလဉာဏ်စဉ်တိုင်းတက်ပြီးဒီကာလလောဘုတ်ပြမဲ့ဖြစ်မဲ့မှာဥအောင်နေသုံးမဲ့လည်းရတယ်သုံးမဲ့လည်းရကြတော့ပထမမဲ့ရတယ်အပေလေးပါးတကားပြိဒုတိယမဲ့ရတယ်ယုံရင်ဉာဏ်ဉာဏ်ကျမ်းနဲ့ကာမရာဂတို့ဒေါသတို့အကုန်ပယ်ချတယ်တတိယမဲ့ရတယ်ကာမဘုံမှာရှိတဲ့အာယုန်တွေအကုန်ဖြတ်နိုင်နေမဲ့မရဘူးအဲအနာဂတ်ပြီးသွားပြီးဒီကာလမှာသာဆိုဝိညာဉ်ချုပ်ဝေဒနာရှိပြီသိသွားလိုက်အဲ့တော့ဓမ္မတော့သူတို့ဒီအပယ်ပြိဿသမုပ္ပါကောပြတ်ကာမဘုံလည်းပဲပြိဿသမုပ္ပါအေးပြတ်သွားတဲ့ခါကျတော့ဩအပယ်ဒုက္ခနဲ့ကာမဒုက္ခတွေသင်ကျေသွားတယ်လို့မဆုံးနိုင်ဘူးသင်ကျေသွားပြီဒီကလာဖြတ်ဆိုသုတေသိကြသေးကနေမှငကူကဒီလိုမပါဘူးဘုရားကြွပြီးဒီကလာအနာသွားပြီးဒီကလာဒီလိုကွာကွာဒီလိုကံကွာကွာလို့ဖဲကုဏကိုဟောလိုက်ချင်းကြောင့်ဖဲကုဏကခန္ဓာဉာဏ်ရောက်ဝိရဏခန္ဓာနောက်ကိုသမာဓိဉာဏ်လာရောက်ပြီးဒီကလာကုလဝီရှုပေးလိုက်နော်ဒီရှုပေးလိုက်တော့သောတာပန်နမကဒဂရကနမကအနာဂမကဆိုတော့ဖြတ်ဆိုခန္ဓာကိုယ်ကသူတွေလေးကြသူတွေလေးကြတော့မျက်လုံးတွေကြည့်ရတာလေကြည်လို့ရှင်လို့မှန်ပါဗျာ။ငယ်ပါးစပ်တွေကြည့်ရတယ်ကြည်လို့ရှင်လို့အရင်ကြီးကြည့်ရတာလေလူသေးရုံမပါတာမှန်ပါဗျာ။လူသေးရုံမပါတာဒကာဓမ္မတို့ခေါင်းနဲ့မေးရကြတဲ့ရုပ်နဲ့ပြာသေးမှန်ပါဗျာ။ဒေါ်ရွပြန်တဲ့ရုပ်များမှန်ပါဗျာ။အဲသူ့အမြင်ကတဲကောင်းပါလားမှန်ပါဗျာ။ဒါသူကဇာရအလုံးလုံးလိုက်တာဘူးမှန်ပါဗျာ။ငယ်ဘယ်ချိန်မှလုံးလိုက်ပါလေဒီကနေမှသူဝေဒနာနဲ့တမာရိဋ္ဌိနဲ့တွဲပေးတယ်မှန်ပါဗျာဘုရားမြတ်ခင်ကလည်းတော့ဝေဒနာနဲ့မိစ္ဆာရိဋ္ဌိနဲ့တွဲတယ်မှန်ပါဗျာအဲဘုရားလည်းရောက်လာပါရဲ့ဒကာဓမ္မတို့ဝေဒနာနဲ့တမာရိဋ္ဌိန
ตมะฤดีก็กิเลสเต็มมาเรนดอสุดะเนี่ยอเปยตั้วได้กิเลสตาฤดีก็ตั้วไล่ไปได้ธรรมะก็เข็นเลยโลภะโทสะฤดีก็กิเลสตาฤดีก็ตั้วไล่ไปได้ตะบะจ้ะอ๋ออุปปายะเนี่ยนาบะคุมตั้วเนี่ยเสวัยชื่อเนี่ยก็อุปปายะเนี่ยนาบะคุมตั้วเสรีวิจิตาติละปะปรมาตะกามยากะปยาวาระโทสะรุคุมๆดีเอ้ยอะล้อมนิรวานะยากะละตั้วฉิตั้ว เออเบี้ยอะไรจั่วตัวเบี้ยอัธวิกวาสุเบี้ยอะไรจั่วนี่ก็นั่นแหละจั้นนี่จั้นนี่ก็นี่ก็นั่นแหละอล้อมตัวสิอล้อมตัวสิโอ้เนี่ยลงกันจริงนะฤาก็ก่อลําพี่ดิโลมะนี่บะซะฤาก็เป็นโหตะโมดะอโยชินเนี่ยก็เปี่ยวลงเปี่ยวลงดิโลเพชรเปิดกาละนี่တော့โอ้เตชู่ล่ะตะเกทุเรกูรอได้บ่ล่ะไอ้นี่นาบะอกูจีนนี่ ง่าไปแล้วกว่าชอบมาเว้ยโชวีกาละอล้องจีพี่กาละตะกาจวยพระท่านปี้เปียนอาจารย์เปียนชอบเปียนดิครับอาจารย์เปียนมาจั่วแกนตรงก็อ๋อแล้วอินไลน์เนี่ยอกุอาจารย์เปียนก็จั่วแล้วสุติเลยจ้ะบาแล้วสกุตตระกานะสิว่ากายมนะสุดะอินทรีย์ฤกะเลยสรุปอกุจี้ๆชวนๆลูกเลยยกกูบ่พอหูเปียลูกเลยยกกูบ่พอ ဒါကတော့မလို့ပါလေလူသေးရုပ်ကိုမပေါ်ဘူးဘဂဝန္တာတဲ့အနန္တတဲ့ငါဒီကားလို့ဆိုလို့ရှိရင်ဖြင့်မင်းတို့အားသေနေစကြငါတရားဟောကမှာသေနီး၃နီးသင်ခဲ့မကွာသေနီးက၆နီးရှိတယ်နဲ့က၃နီးတမျိုး၃နီးတမျိုးဆိုပြီးငါသင်ခဲ့မှာမင်းဒီအခုဘဂဝန္တာလေးသေနီးဟာက လေဥစ္စာသေးနည်းငါသိနေတဲ့သေနည်းတဲ့သေလိုက်လို့အောက်တန်ရောက်ရင်ငါဘာသေပြီးယူပါယူပါကုန်မှာသွားပြီးအဲ့ဒီကနေနိဗ္ဗာန်ကူးနေမကွာဒါကြောင့်အိန္ဒြေတွေကြီးွှဲနေတော့ဆက်ဘုသောတာကန္နာတွေကကာရတယ်အနန္တကြီးွှဲနေတယ်ကာရမဲ့တွေတွေခြားခြားနာကွာသေနည်းတယ်မကွာတရားဓမ္မတို့ဖယောပါသင်ပါပါလေသေနည်းပါဗျာတရားဓမ္မတွေကဘုံနဲ့ခရရင်နေ น้ำเยาะผู้เสียได้ขาจะเตนี้เนี่ยเตียนอะไรทําไมจุ๊ซั่วชะเตยย่าล่ะเว้ยลูกอ๋อไม่ได้นี่โหลก็บ่ย่าจะบานเด้อลูกตะกาจะเปล่าหรอกเอ้อล่ะงามบ่ว่าได้เตนี้เปล่าเนี่ยครับครับป้าเนี่ยไม่ได้ดันได้ยีได้คงชะโกเลยจะน้ําเนี่ยดันได้จุ๊ซั่วชะเตนี้เนี่ยแค่ชี้มาพี่ดิบ่มีสิล่ะพี่เตียนน่ะเนี่ยเตยล่ะลูกยังไม่เปล่าจะบานเด้อครับจะห้อยล่ะต้องเสียล่ะเค้าไม่รู้ย่านน่ะเนี่ย ကဲတော့ပြင်ဒကာရမတို့ပင်နိငါးဆယ်မကွာလို့သူပြဖရာသခင်ကရမကြီးကအင်္ဂုတ္တပါဠိတော်မှာဖက်ကနိဗ္ဗာန်အင်္ဂုတ္တပါဠိတော်ဖက်ကုနာသုတ်ဆိုပြီးသိရရှာရှာဟောတာဘုရားတခင်ကိုယ်တော်မြတ်ကြီးကြည့်လို့နေနည်းကိုပြောပြီးရှားမယ်နဲ့သေနည်းပြန်ပြန်နေဘာများလို့သိနေနည်းရောဗျာနေနည်းကိုလေးရနာကာလပေါ်တော့ဒီလိုနေကွာဒီလိုထိုင်ကွာဆိုတာဥပအောင် အနာမရှိသေးဘူး။အဲနေနည်းသင်ခဲ့တာလေအနာမရှိပါဘူးတခါကျွေး။မှန်ပါပါဗျာ။ယခုပါသင်အောင်မလို့တဲ့။သိနေပါဗျာ။ဒါပြန်နေနည်းနဲ့သင်နည်းမှာတပါးလေးပြည့်ပြည့်မရှိသေးဘူး။မှန်ပါပါဗျာ။တကယ်ကျေးဇူးတော်အရှင်ဂုံတော်အနန္ဒဆိုတာကျွတ်ကိုပူဇော်လိုက်ပါလေ။မှန်ပါပါဗျာ။ဒါကြောင့်ငါကလည်းပါလို့နေနည်းတွေသင်ပေးကြလား။ယခုတခါငါဒီကားလို့ရှင်သင်နည်းသင်ပါအောင်မယ်ဆိုတော့နေနည်းကလည်းနိဗ္ဗ
ตนาไคหน่าลงเลยล่ะตนาไคหน่าลงเลยใช่มั้ยตนาไคหน่ามันก็ไคหน่าโอ้ล่ะโอ้ล่ะแต่ขาจะไคไม่ผิดไคไม่ผิดแต่ขาจะแล้วตนาอุบารังกันนี่ก็เนี่ยเปรลิก็โผล่ตนาสุดาก็ดกาธรรมะรู้น้อยขึ้นได้ถูกเนาะไคหน่าก้องลงไคเนี่ยดกาจวยไคหน่าไม่ก้องหรอกนะก็ยังโผล่ตนาก็ดีดีล่ะไคหน่าก้องลงเนาะไคหน่าไม่ก้องเนี่ยน้อยไม่ได้ นุไคลงกะละนวนทุกข์ละนะก็ยังปู่ดอเอ๊ะเค้าเนี่ยละท่านไหนชื่อได้ตนาก็อยู่ชื่อตรงเนี่ยไคลงก้องหมู่ไคเนี่ยนวขึ้นเนี่ยอยู่ว่ากูเนี่ยขาจะเลยเช่นเพียงแม้นไปไปแล้วสรอกตนาสีมาเนี่ยเปรลิบาลังไม่ตั้วอ่ะนะก็ยังปู่ละไม่ทุกข์ละถ้าอย่างกูกูตนาโลชื่นเพียงสการะมะรู้ตนาดอลันปีติกาละ ဒါရက်ဆိုတဲ့ဥပဒနာလို့လုတ်ပြအောင်လုတ်ပါဆိုတာတကယ်ကျွေးနေချက်ပြောတာရင်းပြီးကိုသိတော့ဒါဖြင့်ဆရာဘုန်းကြီးကယနေ့ဒကာရမတွေဟာဆရာဘုန်းကြီးနေတိုင်းဟောကြားညွှန်ပြဆုံးမနေတာတို့အရေးထားပြီးဒီကလာဆရာဘုန်းကြီးကတိုက်တွန်းတာနဲ့ဘယ်လို့နေရပါလဲဆိုလို့ရှိရင်ရှင်းနေပါတယ်ဒါဖြင့် เสียบุญญีจินโญเลยจ้ะတော့ဖြင့်လုတ်ပါကိုကိုယ်တန်ရလန်ခီကြီးဒုက္ခကြီးလာလာတွေ့မှမြင်တော့ကြောင့်ကိုယ်ကိုယ်တန်တော့ကြောင့်လေရှင်းပါရှင်းပါဒါဖြင့်ဒီလိုမလုတ်တဲ့အချိန်ကြတယ်ခင်ဗျာကျွေးကဥလာဘုရားမေးတာပေါ့မှန်ပါဗျာဆရာဘုန်းကြီးရှေ့မှာတောင်းခံခဲ့နေတယ်မင်းမလုတ်ဘူးအဲကိုယ်ကိုယ်လည်းမင်းမကနာဘူးမင်းပဲချိုးစားရတာကတော့မေးတာပေါ့မှန်ပါဗျာမင်းဆရာဘုန်းကြီးจินโญကလည်းဆို
ဖြတ်ပြီးတကယ်သေနေနဲ့သိနည်းကွာဆိုတော့ခင်ဗျားတို့ဒီသေနည်းတော့မရတော့ဘူးဘုရားကလည်းပြင်းနေပါစမ်းသွားဘူးသူနယ်ကွေးမှာဘူးသူတရားလည်းနိုင်ရမှာဆိုတော့သူနယ်လည်းမတွေ့နဲ့သူကိုယ်တိုင်ဟောတဲ့တရားကလည်းမရှိဘူးအဲ့ဒါသင်္ဏဘတ်လျှော်လိုက်ကြနိဏဘတ်ကဲကွာအဲ့ဒါငါမရှိသေးတော့ငါဘုရားရည်တည်းသာဟောထားတဲ့တရား အဲ့ဒီတရားကိုအစလေသုံးသုံးပါးဆိုတဲ့ဥပဒနာညာနေတဲ့ဥပဒနာရှိတဲ့အလုပ်ကိုသင်တဲ့ဆရာဘုန်းကြီးနဲ့တွေ့ပြီးအဲ့ဒီလိုငါပြောရည်တပိသာတရားသေနာပိပေရလို့ရှင်းရင်လဲမင်းတို့အောက်တန်ကလေးငါကဖြတ်တယ်သောတာပန်တရားကအနာကအသေးမျိုးအသေးဖြစ်နေတာလေလို့ဒေသာဟုတ်ပါဘူးဒီချက်တော့ခင်ဗျားတို့မိသေးတယ်တော့ရ ဒီချက်မှာမမိဘူးဆိုလို့ရှိရင်ငါတဏှိပြောပါဦးမကွာအာနန္ဒသေချာမှတ်ပါယခုလိုဘုန်းကြီးကလည်းဒကာဓမ္မတွေဝေဒနာရှုသေးကြဝေဒနာရှုသေးကြဆိုတာသင်ထားမှန်ပါဗျာမသိဘူးလားအဲ့တော့ဘုန်းကြီးကလည်းမရှိဘူးဒီဒကာဓမ္မတွေဘောချရားလို့နေတဲ့ဘုန်းကြီးကလည်းမရှိဘူးမှန်ပါဗျာဖရာကလည်းမရှိတော့ဘူးဆိုတော့ခင်ဗျားတို့နာထားတဲ့တရားဖြစ်တယ်ဝေဒနာနုပ္ပတနာကိုရှု ပြီးသေးပါဘုရားတပည့်ရခင်ဗျားတို့နာထားတဲ့ဝေဒနာနုပ္ပတနာခန္ဓာရဲ့မဒုက္ခဝေဒနာပေါ်တဲ့ဒုက္ခဝေဒနာဖြစ်ဖြစ်ရှုဒုက္ခဝေဒနာပေါ်ရင်ဥပ္ပဒါဝေဒနာပေါ်ရင်အဲဖြစ်တဲ့ရှုပြီးတကလားသေးတယ်လို့ရှင်းရင်သေကနည်းမှာပဲသောတာပန်တဂရကအနာဂံဆိုတဲ့မဲ့ဥဏ္ဏရနိုင်လေကွာဘုရားဒါပြန်ကိုယ့်ဟာကိုယ်သင်ရင်းသေးတဲ့နေရာတတ္တယနည်း ရှင်းပြီနော်ပြန်ပြောပါဦးမယ်ပြန်ပြောပါဦးမယ်ဒကာဓမ္မတွေသေနေသုံးလို့ညီတော်နာမယ်သေနေသုံးလို့ကွာမှတ်တယ်ဆိုတော့ငါဗျာဘုဖုတွေ့ရတာတော့ငါဗျာတရားနာရတော့လည်းကောင်းအဲ့ဒီလိုသေရင်လည်းအနာဂတ်တည်နေလေကွာဆိုတော့ဒီချက်တော့လက်ထွက်လိုက်တော့ဒကာကျော်ရှိသေးမရှိတော့ဘူးဆိုတာသေကြတယ်ကဲဒုတိယသေနေရတယ်ငါဗျာကြီးတပိသာဟောတဲ့တရားအစလည်းသုံးမှမင်းတို့မှတ်ပြီးတကလား နာဗျာကြီးတပိသာဟောတဲ့တရားကိုနာကြားပြီးတကလားသေးရလို့ရှိလို့ခန္ဓာညာရောက်ခဲ့တော့လေသောတာပန်တရဂာနာဂံကြောင့်ဖြစ်နိုင်ပါလေကွာရှင်းလားဒါတင်နာဘတ်ကကျလို့ဟိုရင်ရနိုင်ပါလေဆိုတာသဘောကျဖရာလည်းမရှိဆရာသမားတွေလည်းမရှိပဲသောတဲ့ကောင်ထဲမှာလည်းကျလို့ဂျုံငင်လို့ဂျုံဆုံးငင်လို့ဆိုတဲ့သေနည်းတွေကရှိကြတယ်မရှိဘူးလား အဲ့ဒီကဲတော့တင်းကြီးမျိုးတွေ့တဲ့ခါကျတော့ခုနာထားတဲ့တရားတွေကိုအော်ဒီခန္ဓာကြီးကဘာခန္ဓာပါလိမ့်လို့တွေးလာတယ်။အော်ဝေဒနာခန္ဓာကြီးပဲ။ဝေဒနာခန္ဓာဆိုတာသူသားရကြပဲ။သဘောကျ။အဲ့ဒီသူသားရကြကြီးဒီကားလို့ဆိုလို့ရှိရင်ဒီသူသားရကြဝေဒနာကိုဝေဒနာကျွတ်တော့ဒီကားလို့ဆိုလို့ရှိရင်သူကသမလား၊ကိုယ်ကသမလားဆိုတဲ့စစ်ထိုးပါ။ဝေဒနာကသမခန္ဓာ၊ဉာဏကသမ္မ။ဉာဏက ဆိုတော့ဝေဒနာကိုဝေဒနာပြောင်းဖြစ်ပြဲလို့ရှုတယ်။တကယ်ကျွဲ့တော့ဝေဒနာခန္ဓာရှုတော့သင်္ခါရခန္ဓာ၊သံခါရခန္ဓာ၊ဝိညာဉ်ခန္ဓာသာဇာတာတွေမချုပ်ဘူးလား။သူနဲ့သာဇာတာပြည့်ရုပ်ခန္ဓာရော။အော်တခုရှုလေးခုပါသွားတာ။ရင်းပြီ။တကယ်။တခုရှုရင်အဲဒါကြောင့်ဘုရားကဝေဒနာနုပါဒနာနဲ့နိဗ္ဗာန်ရောက်တာပဲကွာ။အကုန်ပါသွားလို့ဟောတယ်။ရှင်းရမလား။အဲ့တော့ ဒီဝေဒနာဝေဒနာတော့မသက်ဖဲနဲ့ဝေဒနာကိုကိုယ်ကနေပြီးသတ်ကြပြီတော့။မှန်ပါဗျာ။ဝေဒနာဖြစ်ပြမြင်အောင်ရှု။မှန်ပါဗျာ။မသိခဲ့ကြင်လားနော်။သိတော့လေဒီတိုင်းတော့။အဲ့ဒီဝေဒနာဖြစ်ပြကိုယ်တခါတည်းနိဗ္ဗာန်ညာကြ။ဝေဒနာတွေကလို့ရှင်သူသားရောက်ကြဖြစ်ဖြစ်မုန်းရာကြီးပါလားကြောင့်ရှုတယ်။မှန်ပါဗျာ။ဒီဝေဒနာတွေကလည်းတခါတည်းတခါတော့မှလို့ ပြိနာတော့သတ္တဝါကိုညာတာပဲအမြဲနှိမ့်ဆက်နေတာမင်းတို့ပဲသတ္တဝါကိုညာတာပဲအမြဲနှိမ့်ဆက်နေတဲ့ကိစ္စညာကိစ္စဒီကိစ္စမဲလုံနေတာပဲတဲ့ကြောင့်မင်းနဲ့ဖြင့်မနေခြင်းပါဘူးဆိုတဲ့သစ္စာပိုင်းခြားတဲ့ညာမင်းနဲ့ဖြင့်မလို့ခြင်းပါဘူးညာတာမပဲအမြဲနှိမ့်ဆက်နေတော့ကြောင့်မလို့ခြင်းပါဘူးဆိုတဲ့ညာရောက်သူ့ရှုပေးပါဘုရားဒုက္ခသစ္စာချက်မလို့ခြင်းပါဘူးကြောင့်ရှုပေးလိုက် ရှုတဲ့အခါကျတော့ဝေဒနာလေးကအကုန်ချုပ်ချုပ်တော့ဝေဒနာချုပ်တော့ပညာတွေကတော့ဝိညာဉ်တွေကလည်းသာဇာတဖြစ်နေပါလို့ကယူပက္ခရာကြီးကလည်းသူနဲ့ဖြစ်ပေါ်ဖြစ်ပါမှာပဲနဲ့။အော်မသိခင်က
วิญญาณมาช่วยกันก็ก็ไปได้ตานิพพานขันธ์ 这边蒙了<笑> เตียะล่ะเตียะเออล่ะปุถุชนชุบไปเตแก่တော့ဒီ 3 ဘုရားနာကိုရှုပ်ပေးမယ်။ညံပါးစက်အရောက်ရှုပ်သေးမလား။ဘုရားရောက်ရှုပ်သေးပါဆိုတာတော့ကြ။အဲ့ဒီသေနီးကိုဘုရားခင်ကိုရမကြီးကိုယ်တိုင်စက်ကနေပါအငုတ်ထုံမှာသေပုံသေနီးဒီလိုသေရတာဟောဆိုတာသေချာဟောတော့ကြောင့်ဒီတရားနာလာကြတဲ့ဂါရမတွေလည်းသေမယ်လားဧကမ်းနေတော့ကြောင့်ဒီသေနီးသုံးနီးတနီးနီးမပြောင်းတော့ဖမ်းရတယ်။ပရမနီးတော့ပြန်ငကိုကထူထောင်းနေပဲလက်လို့ခဲ့ပါ ဒုတိယနေ့ကိုပြန်ကြိုးစား။ဒါဒုတိယနေ့တော့မကြုံရိုက်เสียမှရှိ။ဟုတ်တော့ဒေဂာနီးမှဘုံမိတော်မှဒကာဓမ္မတွေရေတဲ့နဲ့ရင်ခင်းနေလို့ရှိရင်ကြာတယ်။ဘုကရေကရေလောင်တာလို့ဒကာဓမ္မတွေဒေဂာနီးဝေနာမိတော်လာတဲ့ခါတိုင်းအလွဲတခုဖြစ်အောင်ဘုကရေကဝေနာနုပါဒနာဖြစ်ဖြစ်ရှုထားပါ။